အားလုံးပဲမင်္ဂလာပါရှင် Local News Channel ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမအဆုံးတင်ဆက်ပေးမှာကတော့စစ်ကောင်စီကတည်တန်းနဲ့ထောင်တန်းတသက်ကျကျွန်းချမှတ်ထားတဲ့လောက်ကိုင်းမအပုံမှုချုပ်6ဦးဇနီးတွေကိုဖမ်းဆီးထားပြီးမိသားစုနဲ့ဆက်သွယ်ခွင့်မပေး။အကြမ်းဖက်စစ်ကောင်စီကတည်တန်းနဲ့ထောင်တန်းတသက်ကျကျွန်းပြစ်ဒဏ်များချမှတ်ထားတဲ့လောက်ကိုင်းမအပုံမှုချုပ်6ဦးဇနီးတွေကိုဖမ်းဆီးထားပြီးမိသားစုနဲ့ဆက်သွယ်ခွင့်မပေးဘဲတရင်ဆောင်စံမရနေခြင်းဖြစ်ကြောင်းအဆိုပါပုံမှုချုပ်မိသားစုနဲ့နီးစပ်သူတချို့ကနေပြောဆိုကြတယ် MNDA ထံမှလက်နက်ချအညံ့ခံခဲ့သောလောင်ကိုင်းဒေသအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဘုံမှုချုပ်ထွန်းတော်မြင့်လောင်ကိုင်းတက္ကသမှုဘုံမှုချုပ်မိုးကျော်သူတမ55တမမှုဘုံမှုချုပ်စောမျိုးဝင်းစကခ16တမမှုဘုံမှုချုပ်တော်စင်ဦးစကခ12စကခမှုဘုံမှုချုပ်အောင်စော်လင်းစကခ14စကခမှုဘုံမှုချုပ်အေမင်းဦးတို့ကိုတာဝန်မကျေပွန်မှုအထက်မိတ်မနာခံမှုပုံကံမှုတွေနဲ့အရင်ယူခဲ့ပြီးတဲ့နော်၎င်းတို့ရဲ့ဇနီးမယားတွေကိုစစ်ကောင်စီကဖမ်းဆီးထားခြင်းဖြစ်ကြောင်းသိရတယ်။လောင်ကိုင်းမှာလက်နက်ချတဲ့ဘုံမှုချုပ်ချကိုပဲဖမ်းတာမဟုတ်ပဲအမျိုးသမီးတွေကိုပါဖမ်းတာတော့ပုံမှန်ဆိုယောက်ျားတွေဖမ်းရင်မိန်းမတွေကိုခဏတာခေါ်စစ်တယ်။ပိုင်ဆိုင်မှုစစ်တယ်အခုကသူတို့ယောက်ျားတွေကိုအမိန့်ချတာတလတော်ကြော်နေပြီးအမျိုးသမီးတွေကိုပြန်မလွတ်ဘူး။သူတို့ဘုံမှုချုပ်တွေစီမှာကလေးငယ်တွေကြံခဲတယ်ဘုံမှုချုပ်တယောက်ပဲကလေးလုံးဝမရှိတာကလေးတွေနဲ့ပါဆက်သွယ်ပေးမလို့ပဲဖမ်းထားတယ်နောက်ထပ်တမတရားတဲ့တမမွေရဲ့ဇနီးကိုလည်းဖမ်းထားလို့အဆိုပါဘုံမှုချုပ်ဘုံမှုချုပ်မိသားစုရင်းနဲ့နှိစက်သူတအုပ်ကရှင်ပြရင်ရှမ်းပြည်နယ်မြောက်ပိုင်းလောင်ကိုင်းမြို့နယ်မှာ MNDA ထံလက်နက်ချညှဉ်းခံလိုက်တဲ့ဘုံမှုချုပ်ထွန်းထွန်းမြင့်ဘုံမှုချုပ်မိုးကျော်သူနဲ့ဘုံမှုချုပ်စောမျိုးဝင်းတို့ကိုစစ်ခုံရုံးကရခုနှစ်ဇန်နဝါရီလအတွင်းတည်ထောင်ချမှတ်ခဲ့ပါရင်ဇန်နဝါရီလ13ရက်နေ့မှာရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခအတုတိုင်းမှဘုံမှုချုပ်ကြော်ကြော်ထုံးအကထာဖြင့်ဆောင်ရွက်တဲ့စစ်ကောင်ရုံးကိုဖွဲ့စည်းပြီးနောက်48နာရီအတွင်းအမှုကိုစစ်ဆေးကအမိန့်ချမှတ်အရေးယူခဲ့ခြင်းဖြစ်ကြောင်းသိရသည်။တရံနဲ့ထောင်နဲ့နှစ်20တက်တကြုံပြစ်ဒဏ်တွေချမှတ်ရမှာစစ်ကောင်ရုံးကတပ်မတော်အုပ်ဒေပုံမှန်32ကာကြီးရပြစ်ဒဏ်ချမှတ်ခြင်းဖြစ်ကြောင်းသိရသည်။1959ခုနှစ်တပ်မတော်အုပ်ဒေပုံမှန်32ကာကြီးမှာဤအုပ်ဒေကိုလိုက်နာရသူတအုပ်ကမိမိအားလွှဲထားတဲ့ဒုတိယမဟုတ်မိမိကာကွယ်ခုခံရန်တာဝန်ဝတ္တရားရှိတဲ့မြို့ဆောင်တပ်စခန်းခန့်တက်တာဝန်ကျနေရာရှင်ရင်တို့ဒီမဟုတ်ကင်းတစ်ခုခုကိုတို့ဒီမဟုတ်အဆိုပါပြုလုပ်မှုတွေနဲ့ပြုလုပ်မှုတစ်ခုခုကိုကျူးလွန်ရန်တမှုတဦးအားတော်၎င်းတခြားတဦးအားတော်၎င်းအတင်းကျပ်ပြုလုပ်ရန်ဖြစ်စေသွေးဆောင်ဖျားရရန်ဖြစ်စေမိသည့်ဤမျိုးကိုမစိုးအသုံးပြုလျင်စစ်တရားရုံးကပြစ်မှုထင်ရှားစီရင်သောအခါမှာတည်ရန်ဖြစ်စေဤအပုဒေမှာဖော်ပြထားတဲ့ရော့တော်ပြစ်ဒဏ်ဖြစ်စေထိုက်တင့်စေရမည်ဟုပြဋ္ဌာန်းထားတယ်ဇန်နဝါရီလ4ရက်နေ့လောင်ကိုင်းမစစ်တပ်နဲ့တပ်မိသားစုဝင်400ကျော် MNDA ထံမှလက်နက်ချအညံ့ခံခဲ့မှုအတွက်အဓိကတာဝန်ရှိသူဟုသတ်မှတ်ခံရသောလောင်ကိုင်းဒေသအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဘုံမှုချုပ်ထွန်းထွန်းမြင့်လောင်ကိုင်းဒါကဆာမှုဘုံမှုချုပ်မိုးကျော်သူတပ်မ55တပ်မမှုဘုံမှုချုပ်စောမျိုးဝင်းတို့ကိုနိုင်ငံတော်ပုံကံမှုအမိတ်မလိုက်နာမှုတာဝန်မကျေပွန်မှုတို့အပါအဝင်တပ်မတော်အုပ်ဥပဒေများပုံမှန်များစွာနဲ့တည်ရန်ပြစ်ဒဏ်တွေကိုစစ်ခုံရုံးကချမှတ်ခဲ့ကြောင်းသိရသည်ထို့အပြင်တခြားဘုံမှုချုပ်တုံးဦးဖြစ်ကြတဲ့စကခ16တမမှုဘုံမှုချုပ်တော်စင်ဦးစကခ12စကခမှုဘုံမှုချုပ်အောင်စော်လင်းစကခ14စကခမှုဘုံမှုချုပ်အင်းမင်းဦးတို့ကိုလည်းတာဝန်မကျေဘုံမှုအထက်မိတ်မနာခံမှုပုံကံမှုတွေနဲ့တသက်တကြွပြစ်ဒဏ်တွေကိုလည်းလောင်ကိုင်းမဘုံမှုကြီးအစင်ရှိ6ဦးတို့ကလည်းထောင်နဲ့20စစ်ခုံရုံးကချမှတ်ကြောင်းသိရပါတယ်နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့အကြမ်းဖက်စစ်ကောင်စီကမွတ်စလင်တွေကိုစစ်မှုထမ်းခေါ်ယူနေခြင်းမှာအတူရှင်တွဲနေထိုင်ရေးအတွက်ကြီးမားသောချင်းချောက်မှုဖြစ်ပြီးနိုင်ငံတကာကကြိုတင်ဟန့်တာပင်ရန်လိုက်လိုအပ်နေဟုအေကာအသိပေး။ရခိုင်ပြည်တွင်းမှာငြိမ်းချမ်းစွာနေထိုင်နေတဲ့မွတ်စလင်လူမျိုးတွေကိုအာဏာသိမ်းစစ်ကောင်စီကစစ်မှုထမ်းရန်ခေါ်ယူနေခြင်းမှာအတိုင်းဝိုင်းနှစ်ခုကြားအတူရှင်တွဲနေထိုင်ရေးအတွက်ကြီးမားသောချင်းချောက်မှုဖြစ်သည်ဟုရခိုင်တတော်အေကာထုတ်ပြန်နေရခိုင်ပြည်တွင်းစစ်ရှုံးနေသောစစ်ကောင်စီနေဖြင့်အတိုင်းဝိုင်းနှစ်ခုကြားပြဿနာများပုံမကြီးထွားစေရန်မွတ်စလင်တွေကိုစစ်မှုထမ်းခေါ်ယူနေခြင်းနှင့်ပတ်သက်ပြီးအေအေမှယမန်နေ့မတ်လ2ရက်နေ့မှာထုတ်ပြန်ထားပါသည်။အာဏာသိမ်းစစ်ကောင်စီကစစ်ရေးနိုင်ငံရေးအချက်အလက်ကြုံတွေ့ရတိုင်းရခိုင်ပြည်တွင်းရှိရခိုင်လူမျိုးတွေနဲ့မွတ်စလင်တိုင်းဝိုင်းတို့ကြားလူမျိုးရေးဘာသာရေးဆိုင်ရာပဋိပက္ခများဖြစ်ပွားစေရန်ဖန်တီးကြိုးပမ်းလေ့ရှိသူအေအေကပြောသည်။အရင်နေ့ဖြစ်အုပ်ချုပ်ရေးတရားတွေထူထောင်စဉ်ကလေးကမတူညီသောအတိုင်းဝိုင်းတည်တည်ကြလူမှုသဟဇာတာနဲ့အတူရှင်တွဲနေထိုင်ရေးကိုနီလန်းမျိုးမျိုးနဲ့ကျိုးပန်းအားထုတ်ခဲ့တာကြောင့်လက်ရှိမှာအပြုတ်သဘောဆောင်တဲ့ရလဒ်တွေကိုရရှိနေသောအချိန်ဖြစ်ကြောင်း
တို့တော်လေးစေကောင်းစီကအေးလက်နဲ့ရေးသမျှကိုချင်းနှိဖျက်ရန်ကြိုးပမ်းနေပြီးစစ်မှုထမ်းဥပဒေကိုခုတုံးလောက်ကမု슬လင်များအားစစ်မှုထမ်းခိုင်းနေခြင်းကတမန်ပြည်သူလူထုကိုစစ်မြေပြင်တည်တွင်သို့တွန်းပို့နေုံသာမကရက်ခိုင်ပြည်အနာကတည်ငြိမ်အေးချမ်းရေးညီညွတ်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိုရိုက်ချိုးဖျက်ဆီးရန်လှုံ့ဆော်နေခြင်းဖြစ်သည်ဟုအေးကထုတ်ပြန်နေ2019ခုနှစ်ကရက်ခိုင်ပြည်ရှိမု슬လင်ကိုမြန်မာစစ်တပ်စစ်ကောင်းစီကအစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့တဲ့ပြင်တန်းချီသောမု슬င်တွေကိုလည်းအိုးရင်ဆွန်ခါထွက်ပြေးစေခဲ့ကြောင်းစစ်မှုထမ်းရဲ့မု슬င်များအောင်ခေါ်ယူနေခြင်းမှာလည်းဆရာဆွေမှုမြောက်တဲ့ပြင်အစုလိုက်ပြုံလိုက်တိတ်ဆောင်းစီရန်တမင်ရွယ်ချက်ရှိရှိစစ်မြေပြင်တို့တွန်းပို့နေခြင်းဖြစ်ကြောင်းသိရရင်စစ်ကောင်စီကောက်ကျင့်ရုံမှသောလောရက်ကရက်ခိုင်နေမု슬င်တို့ကြောင်းကြီးမားရှည်ကြသောပြိပခတ်ကိုဖြစ်စေရုံသာမကမု슬င်ဒုက္ခတွေရဲ့နေရပြန်ရေးမျှော်လင့်ချက်မှာပို၍ဝေးကွာစေမြူအေကပြောရင်ထို့ကြောင့်အာဆီယံနိုင်ငံများအိမ်နီးချင်းနိုင်ငံများဥရောပသမဂ္ဂပါဝင်နိုင်ငံတကာတိုင်းဝိုင်းအနေနဲ့အာဏာသိမ်းစစ်ကောင်စီလုပ်ရက်ကိုအထူးဆောင်ကြည့်ပြီးကြိုတင်ဟန့်တာပေးကြရန်ရက်ခိုက်တတော်အေကတိုက်တွန်းတောင်းဆိုလိုက်ပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ဒဝံမြို့နယ်ရောင်းမော်ကြရနေရှိစစ်ကန်ကိုတိုက်ခိုက်သိမ်းပိုင်မှုစစ်သား12ဦးသေဆုံးပြီးလက်နက်12လက်နှင့်ခဲယမ်းများသိမ်းဆီးရရှိတနင်္သာရီတိုင်းဒဝံမြို့နယ်ရောင်းမော်ကြရနေရှိစစ်ကန်ကိုတိုက်ခိုက်သိမ်းပိုင်ရမှာစစ်သားနှင့်ပြူစောတီ12ဦးသေဆုံးပြီးလက်နက်ခဲယမ်းများသိမ်းဆီးရရှိကြောင်းတနင်္သာရီ SOF မှတာဝန်ရှိသူတဦးကပြောဆိုရင်းမန္တလေးနယ်ရည်တနင်္သာရီတိုင်းဒဝယ်မြို့နယ်ရောင်းမော်ကျန်းနီမှာစံဖက်စစ်ကောင်စီတပ်သား12ဦးနဲ့ပြူစောတိဖွဲ့နေထိုင်တဲ့စကန်ကိုတိုက်ခိုက်သိမ်းပိုက်ရာစစ်သား12ဦးသေဆုံးပြီးလက်နက်12လက်သိမ်းပိုက်ရရှိကြောင်းသိရတဲ့စစ်သားအလောင်း12လောင်းရရှိတဲ့လက်နက်12လက်သိမ်းစီရရှိတဲ့စစ်သားနဲ့ပြူစောတိတို့ထွက်ပြေးတဲ့စကန်ကိုမိရှို့ရှင်းနေမိနေမြေကိုထိန်းသိမ်းလိုက်နိုင်တယ်လို့တနင်္သာရီတိုင်း SOF မှတာဝန်ရှိသူကရှင်းပြတယ်။အဆိုပါဆက်စင်ရေးကိုတနင်္သာရီပြည်သူ့ကာကွယ်ရေးတရင်တနဲ့ T1တနင်္သာရီပြည်သူ့ကာကွယ်ရေးတပ်ရင်းနှင့် T5SOF နှင့်ပကပအဝစစ်ကြောင်းတို့ပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းတိုက်ပွဲဖြစ်ပွားပြန်နောက်စစ်တပ်ကရဟရင်ကိုအုံပြုပြီး၃ချိန်တိုင်းတိုင်းပုံကျဲတိုက်ခိုက်ခဲ့ကြောင်းတနင်္သာရီပြည်သူ့ကာကွယ်ရေးတပ်ရင်းတစ်ကရဲဘော်တအုပ်ကြဆုံးခဲ့ရကြောင်းသိရပါရရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ကန်တကီပြည်နယ်လူဝဲဘေးမြို့မှာတပ်အမတ်ကြီးဦးကျော်မိုးထွန်းနဲ့နှွေဦးတော်လင်းအတိုင်းသားတွေတွေ့ဆုံအမေရိကန်ပြည်အောင်စုကန်တကီပြည်နယ်လူဝဲဘေးမြို့မှာတပ်အမတ်ကြီးဦးကျော်မိုးထွန်းနဲ့နှွေဦးတော်လင်းအတိုင်းသားတွေတွေ့ဆုံကြကြောင်းသိရတဲ့ကုလသမဂ္ဂဆိုင်ရာမြန်မာမြေရင်ကိုယ်စားလှယ်တပ်အမတ်ကြီးဦးကျော်မိုးထွန်းနဲ့အဝေးရောက်နှွေဦးတော်လင်းအတိုင်းသားညီကိုမောင်နှမတွေတွေ့ဆုံပွဲကိုအမေရိကန်နိုင်ငံကန်တကီပြည်နယ်လူဝဲဘေးမြို့မှာမတ်လ၂ရက်နေ့ညနေပိုင်းမြန်မာစံတော်ချိန်မတ်လ၃ရက်နေ့ကျင်းပခဲ့ကြောင်းထို့တွေ့ဆုံပွဲသို့ဘာသာရေးဆိုင်ရာသင်းတော်တွေတိုင်းရင်းသားကောင်းဆောင်တွေကန်တကီပြည်နယ်လူဝဲဘေးမြို့ဒုတိယမြို့တော်ဝင်မစ္စစ်နီကိုနဲ့အတူမြမရေကူညီပပပပဆောင်ရွက်သူမစ္စတာစတီဗီတို့ကနှွေဦးဒေါ်လာရင်းနဲ့ဆက်ဆက်တဲ့အကြောင်းအရာတွေကိုပွင့်ပွင့်လင်းလင်းရင်းနှီးပွင့်လင်းစွာဆွေးနွေးခဲ့ကြကြောင်းသိရတယ်။တွေ့ဆုံပွဲကိုတက်ရောက်လာသူတွေကမင်းမြတ်နဲ့တိလိုတဲ့မိကုန်းတွေကိုလည်းတန်အမတ်ကြီးဦးကျော်မုထုမှရင်းနှီးပွင့်လင်းစွာပြန်လည်ဖြေကြားခဲ့ကြောင်းသိရပါရဲ့ရှင်။သတင်းကြောင်းရလေးကဒီလောက်ပါပဲရှင်။နောက်ဆက်အပ်ပေးကြတဲ့အတွက်ထူးဝင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်နဲ့ချက်မြကြပါစေရှင်။